ကထောက်တိုင်းကြီးဆိုတော့လေအဖေမရှိတော့ကြတော့အဲညီမလည်းညီမတက်နိုင်တယ်ဘာမှနေပြီးတော့အမေကိုမှထောက်ပံ့ကူညီပေးခြင်းနဲ့အရင်အိမ်ကိုလည်းထောက်ပံ့ခြင်းနဲ့အတွက်ကြောင့်တရုတ်ဆောင်တော်တော်ဖြစ်ချင်ပါတယ်ခင်ဗျာပန်းဆိုရင်မအပြေမဝဲနေလို့ကြာမအဲ့ဒီပဲလေညနေနဲ့အမြဲစပဲဖြားနေခင်းချဲနေရခဏတည်းရဆဲစီရတော့အဲ့ဒီခဏလေးချင်းပြောလေဒီဘဝမှာပန်းဆူရင်မောင်ကပေးမှာဝဲနေမပြပါမောင်ကအဲ့ဒီပန်းလေးညူညင်နိုင်ငဲတစီပဲဖြာနာခင်းလေးချွေးနေတဲ့ခဏတာတွေကဆွဲစီတဲ့ရတာအဲ့ဒီခံပြလေးကမချင်ဘူးပြောရင်လဲဒေးမဲ့ဘဝပါပြောဘလောင်များချစ်တာလဲမောင်ပေါ်မှာကစ္စာတွေမဖောက်ဖျားပြပါနဲ့ဘယ်ချိန်ဒီချင်းမလဲမေးနောက်ဖျားပွင့်လာတဲ့အထီးချင်းမှာယုံလိုက်တာယောက်ျားကစ္စာကိုဟာသူနဲ့ကတကယ်ကြီးနေပါသူကအဲ့ဒီသူ့မှာတခြင်းတစ်ပုဒ် MP3 ဆရာရှိရခမာတော့ MP ဆိုတော့အဲညီမကိုအကူညီတောင်းတာပေါ့ဟိုဟာမင်းတရားကိုတရုတ်ဆောင်ရင်လားဝါသနာပါလိုက်အဲ့ဒါညီမကလည်းဝါသနာပါလေလို့ငါလှုပ်ချင်တယ်လို့ပြောလိုက်တာအဲ့ဒါသူကအင်းနဲ့အဲ့ဆိုလဲငါလည်းတူတူလှုပ်ကြမယ်ဆိုရင်မလှုပ်ရတယ်ပြောမှာပေါင်ရင်ဖြစ်သွားအဲတခြင်းပေါက်သွားတော့အစတော့ကတော့ဒီလောက်ထိပေါက်မယ်လို့တော့မထင်ဘူးပေါ့အဲဒီလိုမျိုးဖြစ်သွားတော့ကျတော့နည်းနည်းတော့ပြောပါပေါ့ပြီးတော့ကျတော့အဲအဲ့တခြင်းမပေါ်တော့ကျညီမကိုတွေ့ဆိုရင်အဲ့တခြင်းကိုစိုးကြတယ်ဒီပေါက်ဝင်းကျမှာဆိုကလေးလေးတွေကစားစိုးတာအာညီမပထမဆုံးရိုက်တဲ့ဟာပေါက်သွားတော့ကျတော့တော်တော်လေးတော့အမတ်တရားဖြစ်ခဲ့ပါတယ်။ဟိုကြီးရဲ့ချီကိုအမတ်တရားဖြစ်သွားမယ်လို့ထင်ပါတယ်။သူကအဲဟိုဒီဗီဒီယိုမထွက်ခင်မရခင်မှာသူကတချင်းကို Telegram တွေရင်ပို့ရောနားထောင်ခိုင်းတာ။အဲ့ကလေးကတချင်းကဟိုတီးလုံးကတန်တယ်ကမြန်မာတန်တယ်တော့အစုံပါတော့ကြတော့အဲ့တချင်းကိုကြိုက်တယ်။အခက်ခဲကဟိုနည်းလေးဟိုတေးအောင်ဆောင်ရကြနည်းနည်းကြောက်တာဟိုသူကပထမဆုံးဆိုတော့ကြတော့အဲ့အဲ့ဟိုရိုက်နေခဏခဏအမားလုံးပြီးလို့အာပြန်ရရရရှိရဲအာပြီးတော့သူကလည်းသူကလည်းတရားဝင်လာညီမနဲ့ပထမဆုံးတွေ့ရဆိုတော့သူနဲ့ကလည်းပထမဆုံးပြန်มาတွေ့ရဆိုတော့နှစ်ယောက်လုံးကရှက်နေကြတော့ကျတော့အဲ့လိုအမားရေလုံးပြီးပြန်ရရရရှိရဲခဏခဏသူကညီမကိုစိုက်ကြည့်ဆိုညီမညီမဘက်ကကြာကင်မရာကွဲထားဆိုတော့သူကညီမကင်မရာမပေါ့သူပဲသူ့ကိုပဲရိုက်နေဆိုတော့အဲ့ဒီမှာဆိုသူ့ကိုကြည့်လိုက်သူကမားဝိုင်းဆိုရင်တော့ခဏခဏပြန်ရရအဝေးဖန်လာတချို့နည်းနည်းတော့ပဲရှိရပေါ်စတစ်ပြောရရင်ရတော့မှာအဲ့ဒါတော့ပရိသတ်တွေရဲ့အာပရိသတ်တွေရဲ့ feedback ဆိုတော့ဘလို့နင်းနေပေါ့ညီမလက်ခံရမှာပေါ့ကြောင်းလေးရလာခဲ့ရင်သူ့ကိုဟိုအများကြီးချစ်ပေးမှာပြီးရင်သူ့လိုအပ်တာရောအကုန်လုံးဖြည့်ဆည်းပေးမှာညီမကသူ့ရှိရနေဘာမှမလိုချင်ဘူးသူ့ကိုသူ့အတွက်ပဲလိုအပ်တာရောပဲဖြည့်ဆည်းပေးချင်တာပြီးရင်ဟိုလိုသူ့ပေါ်မှာလည်းအဲ့လိုမျိုးမစိုးချင်အကုန်လုံးကိုနားလည်းမှုနေနေပဲတိဆောက်သွားကျင်တာပေါ့ကိုကိုလာမှာလားကိုကိုပဲရေးချင်ပါအဲ့တိရောက်ဆောင်ပါကညီမဝါသနာပါတော့ကြအဲ့ဟာကိုလှုပ်ချင်တယ်ပေါ့ဟာအမေကိုလည်းလှုပ်ကြွေးချင်တယ်အဲ့ညီမရဲ့အဲ့တိရောက်ဆောင်မှုကနေရတဲ့ပတ်စံလေးနေဖေမရှိတော့ကြတော့အမေတယောက်တည်းပဲရှိတော့ကြတယ်မားတို့အမေကအခုနည်းနည်းလေးအသက်ကြီးဆိုတော့ကြတော့လှုပ်ကြွေးဖို့ကကြတော့ပြုစုပြောင်းဖို့ကကြတော့မိရနည်းနည်းအခက်အခဲရှိပါအဖေကအင်းအင်းရအဓိကထောက်တိုင်းကြီးဆိုတော့လေအဖေမရှိတော့ကြတော့အဲညီမလည်းညီမတက်နိုင်တဲ့ဘက်ကနေပြီးတော့အမေကိုမှထောက်ပံ့ကူညီပေးခြင်းနဲ့အင်းရအင်းကိုလည်းထောက်ပံ့ခြင်းနဲ့အတွက်ကြောင့်တရုတ်ဆောင်တော်တော်ဖြစ်ချင်ပါတယ်။အမေကအဲ့လိုမရှိပါဘူး။ငယ်ငယ်ကညီမဖြစ်ချင်တာကိုသူကဖြစ်ချင်တာကိုလုပ်ခိုင်းပါတယ်။ပြီးတော့ကျအဲညီမတကယ်လို့ဝါသနာပါရင်နောက်ကနေထောက်ပံ့ပေးမယ်ပြောတယ်မိက။ trauma ဘက်ကိုသွားခြင်းနဲ့ညီမကတော့ trauma အဲ့ဒါညီမက trauma ဆိုရင်နည်းနည်းလေးတိရုပ်ဆောင်နေတဲ့ဟာတာကြတော့ဟာတာမပြောတတ်ဘူး။အာပညာရေးကိုညီမဆယ်တန်းမဖြစ်ရကြတော့ကြတော့ဒီအချင်းနေအားလုံးပြီးတော့ရင်တော့ကျောင်းပြတ်တယ်ပြီးဆယ်တန်းကိုပြင်မယ်။အဲ့ပြီးတော့ညီမဝါသနာပါရဲ့ဟာကိုညီမအဆုံးထိကြိုးစားပြီးတော့လောက်ကင်တော့မယ်လို့ညီမကတော့အဲ့လိုမျိုးစဉ်းစားထားတာရှိရဲ့။ကျောင်းလာမဲ့အခက်ခဲတွေကိုညီမစိတ်ထဲမှာပါညီမအမေကိုညီမအမေနဲ့ညီမမိသားစုရဲ့ညနာလေးကိုပဲကြည့်ပြောပါညီမအဲ့အခက်ခဲတွေကိုကြော်လာမှာပါ။အိမ်ရလဲညီမကိုအဲ့လိုမျိုးထောက်ပံ့ပြီးတော့နောက်ကပံ့ပိုးပြီးရတဲ့အကြောင်းလို့အဲ့ခက်ခဲလို့ကြော်လာနိုင်မယ်လို့ညီမထင်ပါတယ်။ခါလေးဆိုရင်အဲ့ခီးသားနှစ်ယောက်ပြဿနာတက်တဲ့ဟာတွေတော့အဲ့ပြီးတခါလေးဆိုရင်အာဖီလိန်ဆက်ရုပ်ကနေတော့အဲ့တရုတ်ဆောင်ကြီးရောက်ပြီ။ဟာညီမစကားရဲ့ကြီးဆိုရင်အာသူတို့တရုတ်ဆောင်ဖီလိန်ဆိုပေမဲ့ကဖီလိန်ကတရုတ်ဆောင်ရပို့ခတ်တယ်လို့ထင်တယ်ဗါလို့ဆိုသူကရုံမာရဲ့ဟာတွေပဲတရုတ်ဆောင်ရဆိုတဲ့အတွက်ကြောင့်မလို့အဲသူတို့လိုမျိုးလိုက်ဒီတော့မှလောက်ကြည့်ရပါနောက်တစ်ချိန်ကျရင်ကိုလည်းအဲ့လိုဘီလိန်တကယ်လို့တရုတ်ဆောင်တယောက်ဖြစ်လာဆိုဘီလိန်တရုတ်မဆောင်ရဘူးလို့ပြောနိုင်တဲ့အတွက်ကြောင့်မလို့ညီမအဲ့လိုလေးချင်းပြတာပါညီမကမောင်းတက်ရှင်တရားနေပြီးတော့မှဆက်သွေးပြီးတော့အားပေးလာတဲ့လူတွေအားလုံးညီမတရားနေပြီးတော့ကျေးဇူးတင်ပါတယ်ပြီးတော့နောက်ဆက်လက်ပြီးတော့လောက်ခိုင်သွားမယ်အာအမှုပညာကိုလည်းဆက်ပြီးတော့အားပေးကြပါအောင်လို့ညီမတရားနေပြီးပြောချင်ပါတယ်အာညီမအမားညီမ
လွယ်မမှုတွေအားလုံးကိုလည်းဝေဖန်ပြီးထောက်ပြနိုင်ပါတယ်။အမ်ညီမကိုရှင်းဆက်ပြီးတော့ Student Line လို့ပေးကြပါအောင်ပြီးရင်ညီမအကောင်းဆုံးကြိုးစားတတ်မယ်လို့ပြောချင်ပါတယ်။